ခုဆက်လက်ပြီးတော့သတင်းဆောင်မတွေကိုတင်ဆက်ပေးပါမယ်။သတင်းလာနေကကြေညာခဲ့တဲ့အမေရိကန်၊ကနေဒါ၊မက္ကဆီကိုကုန်သွယ်ရေးသဘောတူညီချက်ဟာ NAFTA လို့ခေါ်တဲ့မြောက်အမေရိကလွတ်လပ်စွာကုန်သွယ်ရေးသဘောတူညီချက်ကိုအစားထိုးဖို့ရည်ရွယ်တာဖြစ်ပါတယ်။1994ခုနှစ်မှာစတင်အသက်ဝင်ခဲ့တဲ့ NAFTA ကိုအမေရိကန်အလုပ်သမားတွေထိခိုက်စေတယ်လို့သမ္မတထရမ့်ကပြင်းပြင်းထန်ထန်ဝေဖန်ခဲ့တာဖြစ်ပြီးအခုကုန်သွယ်ရေးသဘောတူညီချက်အသင်းမှာတော့ဘာတွေကွာခြားသလဲဆိုတာကို Bill Gallo ကသတင်းပေးပို့ထားပါတယ်။ခွန်အောင်ကပြောပြပေးမှာပါရှင်။NAFTA လို့ခေါ်တဲ့မြောက်အမေရိကလက်လက်စွာကုန်သွယ်ရေးသဘောတူညီချက်ကိုအဆိုးရွားဆုံးသဘောတူညီချက်အဖြစ်သမ္မတထရမ့်ဝေဖန်နေကြတာကြားပါပြီ။ဒီနေ့လာနေမှာတော့ဒီစာချုပ်ကိုဖျက်ဖို့အတွက်ပထမဆုံးခြေလှမ်းကိုဆက်လိုက်နိုင်ပါတယ်။ It's my great honor to announce that we have successfully completed negotiations. NAFTA ကိုဖျက်သိမ်းပြီးအစားထိုးဖို့အတွက်သဘောတူညီချက်အသစ်တစ်ခုကိုအောင်မြင်လှောက်ဆောင်နိုင်ခဲ့တဲ့အကြောင်းဂုဏ်ယူဝမ်းမြောက်ဆန္ဒကြေညာပြရစီ USMCA လို့ခေါ်တဲ့ American, Canada, Mexico သဘောတူစာချုပ်တွေဖြစ်ပါတယ်။ဒါအလုပ်ဖြစ်မှာသိကြပါတယ်။called USMCA sort of just ဒီတဘောတူညီမှုအစ်စ်ဟာ NAFTA ကိုပြန်ပြင်ထားတာမဟုတ်ဘူးလို့သမ္မတထရမ့်ကပြောပါတယ်။ဒါပေမဲ့လည်းအလုံးကိုအစ်စ်ပြန်လုပ်ထားတာမဟုတ်ဘူးလို့ Brooklyn လေးလာသူ Joshua Melza ကပြောပါတယ်။ I wouldn't say it's a vastly different deal at all. ဒါဟာလုံးဝကွဲပြားခြားနားတဲ့တဘောတူညီချက်လို့ကျွန်တော်မပြောနိုင်ပါဘူး။ဒါအခင်းနဲ့လျော်ညီအောင်လုပ်လိုက်တဲ့တဘောတူညီချက်ပါ။အရင်တဘောတူညီချက်ကနှစ်20ကျော်လောက်ကြာနေပြီဆိုတော့အခုလိုခင်းတဲ့လျော်ညီအောင်ပြုပြင်တင်ပါတယ်သဘောတူညီချက်အစ်တစ်မှာပါတဲ့ဆွေးနွေးညှိနှိုင်းမှုတွေချောမွေ့သွားတာဟာသမ္မတထရမ့်ရှုတ်ချခဲ့တဲ့ပစိဖိတ်သဘောတရားရုံးဝန်နိုင်ငံများသဘောတူညီချက်မှာပါပြီးဖြစ်တာကလည်းအကြောင်းတစ်ခုဖြစ်တယ်လို့မဲဇာကပြောပါတယ်စာချုပ်အစ်တစ်မှာအမေရိကန်တို့ရဲ့ပစ္စည်းတွေကနေဒါဈေးကွက်ကိုပိုးပြီးတော့လလန့်မီစေဖို့သမ္မတထရမ့်အဓိကတောင်းဆိုတဲ့အချက်လည်းပါဝင်ပါတယ်နောက်ပြီးမော်တော်ကားအစိပ်ပိုင်း85ရာခိုင်နှုန်းကိုမြောက်အမေရိကတိုက်မှာထုတ်လုပ်ဖို့လည်းပါသလိုကားစက်ရုံလုပ်သားတွေအတွေ့အနည်းဆုံးလောက်ခလာစာကိုလည်းမြင့်ပေးထားပါတယ်We certainly see some increased protectionism. အဓိကကားထုတ်လုပ်ရေးလုပ်ငန်းတွေတချို့နေရာတွေမှာကိုကြိုးစည်းဝါကာကွယ်ထားတာတွေကိုတွေ့ရပါတယ်။ဒါပေမဲ့အားလုံးကိုခြုံကြည့်ရင်တော့ဒါဟာခင်မီအောင်လုပ်ခဲ့တဲ့သဘောတူညီချက်ပါ။အားလုံးခြုံငုံပါဝင်ပြီးဒီနိုင်ငံ၃ခုရဲ့စည်းဝါရေးပေါင်းစည်းမှုအတွက်ကောင်းတဲ့အနေထားပါ။ဒါကလည်းသမ္မတထရမ့်ရဲ့ကုန်သွယ်ရေးသဘောထားကြောင်းစိုးရိမ်နေကြတဲ့လွတ်လပ်စွာကုန်သွယ်ရေးကိုထောက်ခံသူတွေအတွက်တရင်ကောင်းဖြစ်နိုင်ပါတယ်သဘောတူညီချက်ရပြီလို့ကြေညာပြီးခြင်းမှာပဲအမေရိကန်အစုရှယ်ယာဈေးကွက်ဈေးနှုန်းတွေတက်သွားခဲ့ပါတယ်နိုဝင်ဘာလကုန်ကျရင်တော့သဘောတူညီချက်ကိုလက်မှတ်ထိုးမယ်လို့သမ္မတထရမ့်ကပြောပါတယ်ဒါပေမဲ့လည်းသုံးနိုင်ငံလုံးကလွတ်တော်အမတ်တွေအတီးမပြူမချင်းဒီသဘောတူညီချက်စာချုပ်ကအသက်ဝင်အောင်မဟုတ်ပါဘူးခင်ဗျာ